ဆုံးကကြွားသွားတဲ့အချိန်ခါမှာနောက်ပိုင်းပါလိဟိနာလိဟာရာဖြစ်နေမလဲပေါ့တက္ကမပိတ်မိတာတွေများရှိမလားအာမိကျွေးမိကြံကြံနေတာများရှိမလားမသမယပျို့ပယ်ဖြစ်နေတာတွေများရှိမလားလို့ရှင်ပြကတိတ်တိတ်ချာချာတကြောင်ဝင်လုံးလိုက်ကြည့်ပြီးတော့မှနောက်ဆုံးကနေဆုံးကကြွားအဲ့တော့မြတ်စွာဘုရားနဲ့တန်ခါတော်ရှင်မြတ်ဒီကြွားသွားတော့ ကျမ်းရတော်မူတဲ့ရှင်သာရိပုတ္တရာကုရမြတ်ကြီးမှာအလင်းအမြန်သင်္ကန်းကိုဝတ်လိုက်ပါတယ်သင်္ကန်းကိုယုံတော်မူတယ်ကမကရံဝတ်လိုက်တော့သင်္ကန်းကမညီညာဘူးဘုရားတို့မြတ်စွာဘုရားရှင်ကုရမြတ်ကြီးတမတ်တော်မူတဲ့ဝိနည်းသိက္ခာပုဒ်မှာမြို့ရဲရွာရဲကိုသွားတဲ့ရှင်ယဟန်ယဟန်ဖြစ်စေတာမဏေဖြစ်စေ ရှင်ဖြစ်စေယံဖြစ်စေတဲ့မြို့ရဲရွာတဲ့ကိုသွားရင်အဝန်းညီစွာသင်္ကန်းယုံရမယ်မြို့ရဲသွားရင်သင်္ကန်းယုံသွားရမယ်ယုံတဲ့ခါမှာလည်းပဲတော့တစားတို့တစားရှိဖို့တစ်ဖက်ကတို့တစ်ဖက်ကရှိလို့ဖယုတ်ဖယဲမရှိသေးရဘူးညီညီညာညာတတ်တတ်ရရဝတ်ယုံရမယ်ဒါဝိနည်းသိက္ခာပုဒ်တစ်ခုကျင့်ဝတ်တစ်ခုပေါ့ ဒါကိုရှင်မြတ်ကလည်းပဲသိပြီးသားတမင်တကာမြတ်စွာဘုရားရဲ့တမချက်ကိုဖောက်ပြတ်တာမဟုတ်ဘူးအခုအလင်းစလုံးနဲ့ကမန္တရသင်္ကန်းယုံလိုက်ရတော့မညီမညာဖြစ်ပါတဲ့အဝန်းမညီပဲဖြစ်တယ်အဲ့မှာကိုရင်လေးတမခုနှစ်နှစ်ရှစ်နှစ်ရွယ်ပေါ့ကိုရင်ဝတ်ကစားကိုရင်ပေါက်စားလေးသူကလမ်းကြည့်လိုက်တဲ့အခါမှာရှင်မြတ်ရဲ့သင်္ကန်းယုံလာတာ မညီဘူးလို့သူကမြင်နေတွေ့တယ်သိတယ်သူကသိလေကိုရင်လေးကသိကိုရင်လေးကလည်းခေတဲ့သူတော့မဟုတ်ဘူးပေါ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ဝိနည်းသိက္ခာပုဒ်တွေလေးစားပုံရတယ်မြတ်စွာဘုရားဆုံးမလာတဲ့ဆုံးမဩဝါဒတွေခေါင်းနဲ့ထည့်သားပုံရတယ်အမျိုးတွေရွာတွေသွားရင်လည်းသင်္ကန်းညီညီဝတ်ယုံရမယ် ဟုတ်သူကြည့်လိုက်တဲ့အချိန်ကမှရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့သင်္ကန်းညီလာမညီဘူးလားအဲ့ဒါမြင်တော့ကိုရင်လေးကမနေဘူးလက်ဥကြည့်ပြီးတော့ရှောက်ထားတယ်ရှင်ဖုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးမိကြတဲ့စကားရှိပါလေမြို့ရွာတွင်ကိုသွားရင်ရန်ရှင်ဘယ်သူမဆိုသင်္ကန်းဝတ်ယုံရမှညီညာစွာဝတ်ယုံရမယ်လို့မြတ်စွာဘုရား မိတ်ကြတော်မူခဲ့ပါတယ်ဖုရားခုရှင်ဖုရားဝတ်ထားတဲ့သင်္ကန်းသည်မညီမညာဖြစ်နေပါတယ်ကမန္တရံဝတ်လိုက်ရတော့သင်္ကန်းဝတ်ယုံတာမညီလိုက်ဘူးကဲရှင်သာရိပုတ္တရာကိုရောမြတ်အက္ခသာဝကအက္ခသာဝကဆိုတာမြတ်စွာဘုရားရှင်ရဲ့တပည့်သာဝကတွေအားလုံးထဲမှာအမြတ်ဆုံး ပညာရေးတဲ့ပညာရမှာလည်းပဲအများဆုံးဖြစ်တော်မူတဲ့အရှင်မြတ်ကတိရှင်မြတ်ကိုဘုသူကပြောလိုက်တာကိုရင်ငယ်လေးကပြောလိုက်ပါလေသူကပြောလိုက်လေကိုရင်ငယ်လေးကပြောလိုက်ပါလေရှင်ပြဝတ်ယုံတဲ့သင်္ကန်းသည်မညီမညာဖြစ်နေလေကဲသူအဆင့်နဲ့အရှင်မြတ်ရဲ့အဆင့်ဘုန်းကြီးတို့ပြိဿာကြီး မကွာဘူးလားကွာတယ်ဟာဒီကိုရင်ပေါက်စလေးငါပြောစီရလားလို့ရှင်မြတ်ကတလို့သဘောမထားဘူးတလို့မမြင်ဘူးအာမနေ့တနေ့မှာဝတ်လာတဲ့ကိုရင်ငါရာရာဆဆပြောလို့ဆိုလို့ပါလားလို့ဒီသဘောမျိုးမရှိဘူးပြန်ကြည့်လိုက်တဲ့အချိန်ကမှသင်္ကန်းဝတ်ယုံလာတာမညီညာတော့ရှင်မြတ်ဘာပြန်လို့တော့သင်္ကန်းပြန်ဝတ်တယ်ပြန်ယုံတယ် ပြိတ္တကမှာကိုရင်လေးပြတယ်ကိုရင်လေးတဲ့ဓမ္မကြီးတလားဆိုလို့ရှိရင်သိတော်ပါပြီလားညီညာပါပြီလားအကိုရင်အဲ့ဒီကြားတော့မှဟုတ်ပြီဖုရားဒီမှာအရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့စိတ်နေစိတ်ထားသူတော်ကောင်းစိတ်အပြည့်ရှိတာကိုဘုရားနဲ့ပြိတ္တမြင်ရလိမ့်မှားနေမှန်းသိရင်ဒီတိုင်းနေလာပြင်လိုက်လားဟာသူကတော့ဖြစ် ဘယ်အဆင့်ပဲငါကတော့ဖြစ်ဘယ်အဆင့်ပဲသူ့နေထားကဘယ်လောက်ရှိလဲငါနေထားက
不老是的都表示啊啦给他们谁他们有戏啦媳妇我应该不得在身上去呢把我的克里包上里给我拿回来给我看来了看来不都来都来刚睡的戏的呗看来不这克里包上我表示啊啦呀呀啥啥也看好没喏表露那么看我说这些面也都要跟谁他金牛蜜这些他们有的东西都要跟谁西游呢我没来的我没他来的阿妈别别了阿妈哥他别了的故意的也是个现在你不知道过来面积的来看到我的表面呢这些谁他的我应该不知道也都要跟老师我们搞了路来路来嘛，师傅没教啦。他那说的是，阿妈的这批人呢，内断嘞；阿妈的这批人呢，精神断嘞。阿姑阿这批嘛，表也包，表来路些，那看蛮好，喏，表来路些，啊，阿舅路来路，阿师傅阿对，阿妈的那个阿妈养哦，谁的那呢表来白路，都无他的独立。你拉米亚拉你拉米亚拉我呀爸妈得得过过没教我龙家不亚的第二天要干你的第二天要干米亚的我把这边没回来我们路片喏这个咱把我进来路线不一定不得在你的路片啊嘛就没看到现在你不让过来面积地的过应该的你们别拿的马过来看的爹妈哦他别拿的马过来积极比如呢来看看比如呢不怕的他家不如今天吗不如都不帮我马龙说了阿妈别别拿的不过阿妈过别别别拿的请阿妈都也够呢他我们记呢那观音莲啊，得爱的，现在你不知道过来面子啊，得急的不？啊，得爱的都啊，得急的都表示啊啦，他那么急呢？啊，第六天俺老妈没得呗，俺老妈没钱拿呗，俺老妈别伢没西呗，俺老妈拿不来呗，俺老妈低的都拿不来的都，俺老妈钱拿绝我们不西的都的俺啦，没必要呢。他把我记到那说的是狗呢先来打都狗呢狗狗先别看他我们记就变别的都也谁的呢就变别的都也谁他我过瘾的表达的这个谁的呢表达呢过瘾的表达谁的呢不包啦那看哪样啦那看哪样没阿弟过瘾包啥表达高啦把那来路来不老对娘西路来把别娘的娘带路来不老生的免得来他的们基本的都表的这个慢的是路线把路啊来看一下没过夜嘛过地嘛就免得的都到高你也随他吧不都随他嘞都到高你也随他吧都到刚睡的奶奶都得的妈妈的妹妹喽得也得受感他的没有变不说我不要比这个不到嘛我没变那一步我不要比这个我没变不喏得也得受感他来的不能受感他得也得受感给阿里这个嘛我告诉你这些地说的这些心里来地里来这些地说的我告诉你这些把别多这些心里来这些心里来嘛这些地把别的心脏里来没我把别的这些地的啊他说他被譬如说譬如被没没来啊没说没我譬如来没不都嘛俺老么表呢？不都嘛我们办呢？不都嘛我们算呢？啊不都嘛拉不了我们修呢？
ငါလောက်တာအမှန်ငါပြောတာအမှန်ဟုတ်ပြီလားအဲ့ဒါတရားသေးတာတရားရှင်းလားသွားပြီနော်မာနေမန်သိတဲ့အချိန်ကမှအမှန်ကိုပြင်ရတဲ့တတ္တိရှိရမယ်နောက်မစိုးရင်ဆရာတော်ဖျားကြီးအဲ့ဒီစိတ်ထားလေးဘုရားသိကြည်ညိုတယ်နောက်တော့ကအခုရှင်သာရိပုတ္တရာကိုရောင်မြတ်ကြီးရဲ့စိတ်နေစိတ်ထားကြည်ညိုစရာမကောင်းလားကောင်းနေ မမန်တီးရသားကြီးနဲ့ဆွတ်တိုးလို့ရှိရင်သူကတိတယ်ငါလောက်တာမဟုတ်တော့ငါပြောတာမမှန်တော့လွဲနေပြီမှားနေပြီလို့တိတိကြီးနဲ့ဆွတ်တိုးရင်ကိုပဲနစ်နာတယ်ကိုပဲဒုက္ခရောက်တယ်ကဲအမားအမားဒီကောင်းကျိုးပေးမလားဆိုးကျိုးပေးမလားဆိုးကျိုးပေးတဲ့ အမှားကိုဘုန်းကြီးတို့ပြိဿာကြီးဆုတ်ကင်ထားတယ်ဆိုရင်အမှန်ကိုရအောင်မလားမရဘူးအဲ့ဆိုကြည့်မိမိကိုယ်မှာပြင်နာစာရှားဖွေကြည့်ရှုပြင်ရမည်မိမိကိုယ်မှာပြင်နာစာရှားဖွေကြည့်ရှုပြင်ရမည် မိမိကိုယ်မှာပြင်နာစာရှားဖွေကြည့်ရှုပြင်ရမည်ပြန်ဆိုမိမိကိုယ်မှာပြင်နာစာရှားဖွေကြည့်ရှုပြင်ရမည်မိမိကိုယ်မှာပြင်နာစာရှားဖွေကြည့်ရှုပြင်ရမည်မိမိကိုယ်မှာရှိနေတဲ့ပြင်နာစာကိုယ့်ရဲ့ချွင်ရင်းချက် အာနေကြကိုရှားဖွေကြည့်စုကပြင်ရမယ်ဆိုလိုတာဒီသူများပြည့်ကြည့်ရမလားကိုယ့်အပြစ်ကိုကြည့်မလားကိုယ့်အပြစ်ကိုကိုယ်ကြည့်ပါနော်ကိုယ့်အပြစ်ကိုကိုယ်ပြန်ပြီးတော့မြင်ရမယ်ကိုမနေတာကိုသိရမယ်ကိုယ့်ကိုယ်ပါမှာရှိနေတဲ့အပြစ်အနာစာဘုရားရှင်ရဲ့တရားဒေသနာတစ်ခုမှာဥပမာလေးနဲ့ ဘုရားကမိတ်ရှိသူများရဲ့အပေါ်မှာရှိနေတဲ့သူများမှာရှိနေတဲ့နှမ်းစေးပမာဏနှမ်းစေးလောက်ရှိတဲ့အပြစ်ကိုတော့မြင်ဖို့လွယ်တယ်သူများအပြစ်ကိုမြင်ဖို့လွယ်တယ်ဘယ်လောက်ပမာဏရှိလဲနှမ်းစေးလောက်နှမ်းစေးလေးလောက်ပဲရှိတယ် အမတန်သိငယ်တဲ့သူတစ်ပါးရဲ့အပြစ်ကိုတွေးဖို့မြင်ဖို့ဆိုတာလွယ်ကူပဲလို့အမတန်မှာကြီးမားတဲ့ကိုယ့်ရဲ့အပြစ်ကိုမြင်ဖို့ဆိုတာဒီခေရင်ပါတယ်အုတ်ရှိသေးလောက်ရှိတဲ့ကိုယ့်အပြစ်ကိုမြင်ဖို့ခက်တယ်သက်စွာဖျားမိသွားတယ်နှစ်ခုနှိုင်းရှင်ပြတယ်ကြေသူများအပြစ်ကဘယ်လောက်တဲ့နှမ်းစေးလောက်ကိုယ့်အပြစ်က နတ်ရှိသေးနဲ့နတ်ရှိနဲ့အုတ်ရှိသေးနဲ့ဘယ်ဟာကြီးအုတ်ရှိသေးရကြီးတယ်ကဲတလောက်ကြီးတဲ့အုတ်ရှိသေးမြင်ရလားဘာမြင်တော့နတ်ရှိကိုတော့မြင်နေသူများပြစ်သေးသေးလေးကြတော့ဘုန်းကြီးတို့ပြိတ္တိုင်မြင်တတ်လိုက်တာเนาะမြင်လိုက်တာသူမဟုတ်ဘူးသူမကောင်းသူသိပ်ဆိုးတာပဲပြစ်မြင်တယ်ကဲကိုယ့်အပြစ်ကြတော့ ဘလောက်ရှိအုတ်ရှိသေးလောက်ကြီးမြင်ရလားမြင်ဖို့ခက်တယ်ဒါကြောင့်ကိုယ့်အပြစ်ကိုကိုမြင်အောင်ကြည့်ပြစ်ကိုမြင်အောင်ကြည့်ရမယ်ကိုယ့်ကိုယ်ပေါ်မှာရှိနေတဲ့အပြစ်နာစာကိုယ်မှာရှိတဲ့ချွေရင်းချက်အားနေချက်ဒါကိုမြင်အောင်ကြည့်ဖို့မြတ်စွာဘုရားသတိပေးတာပြစ်ရှာ အပြစ်ကိုကြည့်ဆိုတာဒီသူများအပြစ်ကိုကြည့်ရမလားကိုယ့်အပြစ်ကိုလားကိုယ့်အပြစ်ကိုကြည့်ကိုယ့်အပြစ်ကိုကြည့်ပြီးတော့ကိုယ့်ရဲ့အမှားကိုကိုမြင်လို့ရှိရင်ဘာလုပ်ရမှာပြင်ရမှာကိုမကိုမြင်ပြင်ရမယ်ကိုယ်ကိုယ်တိုင်ကအမှားနေတယ်လို့သိတဲ့ချိန်ကမှဒီအမှားကိုကိုယ်တိုင်ပြင်မှအမှန်ရမယ်ဒီအမှားကို သူများတို့ပြေဘုန်းကြီးတို့ပြိဿာကြီးထောက်ပြယုံလောက်ညွန်ပြယုံလောက်ပဲ
ยามไอ้บ่เฮ็ดในโนมาหนีบีแม่นโนมาหนีบีดีเนี่ยดีเนี่ยတော့ပြည့်မင်းတို့မဟုတ်သေးဘူးเนาะဒီလိုပြောတာမကောင်းဘူးဒီလိုလုပ်တာမကောင်းဘူးဒီလိုတွေးတောနေတာတွေမဟုတ်သေးဘူးပြောလို့မရဘူးလားထောက်ပြလို့ရတယ်တကယ်ပြင်ဖို့ကြတော့သူများပြင်ပြရမှာလားကိုပြင်ရမှာကိုပြင်ရမှာနောက်ဆိုဘုရားရှင်ကိုယ်တော်မြတ်ကြီးဘုန်းကြီးတို့ဝိနည်းတ attva တွေကိုဆုံးမဝိနည်းတ attva တွေကိုဒုက္ခဆင်းရဲကနေပြီးတော့ကေတင်နေဆိုတာဒီနိပေလံပြညွန်ပြတာပဲပြုတ်တာကဲဘုရားကိုယ်တိုင်ပြင်ပေးလို့ရလားမရဘူးကိုကိုဘာမှရှိနေတဲ့အပြစ်နာစာကိုကိုယ်တိုင်သိမြင်ကိုယ်တိုင်ပြင်ရမယ်ကိုယ်တိုင်ပြင်ရမယ်ကိုယ်မကိုကိုမမြင်တဲ့ချိန်ကမှအမသိမြင်တဲ့သူတွေကညွန်ပြလာရင်ထောက်ပြလာရင်မသိတဲ့သူတွေကဓမ္မနေတယ်လို့ညွန်ပြထောက်ပြလာရင်ရွှေအိုးကိုပြတဲ့သူကဲ့သို့သဘောထားနိုင်ရမယ်ဝမ်းမြောက်ဝမ်းသာရှိနိုင်ရမယ်ဏိဒိနံဝဘောတာရံဆိုပြီးတော့ရွှေအိုးပြပေးတဲ့သူကိုတိတ်ကျေးဇူးတင်တယ်ဗောဟာဒီညမှာရွှေအိုးရှိတယ်တိမ်သံကလေးထိုက်တန်တဲ့ဒီရွှေအိုးဒီညမှာရှိတယ်တော့ယတနာတိုက်ပြပေးတဲ့သူကိုဘုန်းကြီးတို့ပြိဿရဲ့ကျေးဇူးမတင်ဘူးလားတော့ဒီညမှာဒါတွေရှိတယ်ဒါတွေထုတ်ယူလိုက်တိမ်သံကလေးဘလောက်တန်နေဆိုပြီးတော့ကိုယ့်ရဲ့အကျိုးစီးပွားအတွက်ကိုရဖို့ကိုပိုင်ဆိုင်ဖို့ပြပေးတဲ့သူကိုတဲ့တိတ်ကိုကျေးဇူးတင်ပါတယ်တို့သူကိုကျေးဇူးတင်တယ်လို့ပဲအပြစ်ကိုညွန်ပြသူကိုလည်းကျေးဇူးတင်ရမယ်ပြစ်ညွန်ပြတဲ့သူကိုဘာဖြစ်ရမလဲကျေးဇူးတင်ရမယ်အမှားကိုညွန်ပြရင်ဘာလုပ်ရမလဲကျေးဇူးတင်ရမှာကဲသူတို့မပြောလို့ရှိရင်ကိုယ်ကိုယ်တိုင်မှားမှန်းသိလားသူသားမပြောရင်ငါသည်ဒီအမှားကိုမသိနိုင်ဘူးမမြင်နိုင်ဘူးသူပြောလို့သာငါမြင်ရတယ်သူပြလို့သာငါသိရတယ်သူဟာကျေးဇူးတင်တဲ့သူပဲလို့ရွှေအိုပြပေးသူကိုကျေးဇူးတင်တယ်လို့အပြစ်ကိုညွန်ပြတဲ့သူကိုလည်းကျေးဇူးတင်ရမယ်ဒီတော့အပြစ်ကိုပြတဲ့သူကိုကျေးဇူးတင်ပြစ်ပြောတဲ့ဆိုတဲ့နေရာမှာလည်းဘုန်းကြီးတို့ပြိဿကြီးနှစ်မျိုးရှိတယ်နော်ပြစ်ပြောတယ်ဆိုတာတခါတလေကြားလို့ရှိရင်သူ့အချက်ကွဲသွားအောင်သိခါကြားသွားအောင်ပြောလိုက်တာတစ်မျိုးပေါ့အတူအပြစ်ကိုဒီလိုပြောပြလိုက်လို့ရှိရင်သူအမှားပြင်ပြီးတော့မှန်သွားလိမ့်မယ်။ကောင်းကျိုးချမ်းသာကိုလိုလားလို့ပြောတာကတစ်မျိုးဘယ်နှမျိုးလဲ။အချက်ခွဲတာမဟုတ်ဘူး။သူသိခါကြအောင်ပြောလိုက်တာမဟုတ်ဘူး။သူအကျိုးစီးပွားအတွက်သူ့ရဲ့ကောင်းကျိုးချမ်းသာအတွက်ငါမပြောလို့မဖြစ်ဘူး။အတူမပြောလို့တော့မဖြစ်ဘူး။ပြောလိုက်လို့ရှိရင်သူအမှန်တရားသိမြင်သွားရင်သူ့အတွက်ကောင်းသွားလိမ့်မယ်လို့စေတနာနဲ့အပြစ်ကိုပြောတာအပြစ်ကိုညွန်ပြတာမျိုးကိုယတနာရွှေအိုပေးတဲ့သူလိုနဲ့သဘောထားနိုင်ရမယ်ကျေးဇူးတင်ရမယ်ဘုန်းကြီးတို့ရာဓမထေရဆိုတာမြတ်စွာဘုရားကချီးမွမ်းတဲ့ယန္တပါရာဓမထေရကြီးတော်ကြီးမားပေါ့တည့်ရွယ်ကြီးအိုမင်းငါမသားသမီးတွေကပြစ်သွားကိုယ်တိုင်လည်းပဲမလုံနိုင်တော့ဘူးစီးပွားလည်းမရှိတော့အကိုရမယ်ငါပြန်ပြီးတော့ဒုက္ခရောက်နေတဲ့အချိန်ခါမှာမြတ်စွာဘုရားတွေ့မြင်တော့တဏှာတယ်ဟဲ့ကြီးကြသမ်းပါရန်တို့တဲ့စေတန်ရန်တို့ဟောဒီရာဓပုံနာမှာရာဓပုံနာကတစုံတရာကျေးဇူးပြုပေးတဲ့သူတွေမရှိဘူးလားစေတန်မအောင်ဟောဒီပုံနာဦးကြီးငါ့မောက်ခေါင်းမှာဆင်းရဲနေတယ်ငါပြတ်နေတယ်တော့သူကကျေးဇူးပြုထားတဲ့သူတွေယဟန်တပါးတလီများမရှိဘူးလားစဉ်းစားကြပါဦးဆိုတော့ရှင်သာရိပုတ္တရာကိုရောင်မြတ်ကြီးကပဲရှောက်တယ်မြတ်စွာဘုရားဟောဒီရာဓဗုဒ္ဓသည်တပည့်တော်ပေါ်ကျေးဇူးရှိပါတယ်ဘုရားရှင်သာသာရိပုတ္တရာနဲ့ဘလို့များကျေးဇူးရှိလဲမြတ်စွာဘုရားဟောဒီရာဓဗုဒ္ဓသည်လည်းဘုရားတပည့်တော်ကိုစွန့်တစွန့်လောင်းလှူပူပါတယ်မြတ်စွာဘုရား
Palo bule. Swan de zo, laum bule. Taka de lebo, de jing de ka. Sonle de zo, laum burago. Jesu piene, shimaka miene. Yazabia rada bona di de bidoye, Jesu shima, yazabia. Rada bona, Jesu di de bido bama, shima de yazabia. Hello, solution, taripo darade. The Ari Rada Punago, she hump you be like bar. Get in any net, such out there, any net. Ago Adame needed Rada go dindi, you hump you be like. As of you made or dying washing, the Ripo da Kuramaji Kurang at Chicha season. Then other way break here, Pinsin Bede, season Bede. Could I make all your son Chabi or young can be like? I don't Rada Punaga live a point of break that ye. Shintani Buddha Guramya Jigo, Jesu Shimshine, Mine, Jesu Jima Babide, Yazabiaji Guramya Jia, Jesu Diale, Jima Babide, Tangaro, Shimya Dia, Jesu Gale, Madama, Miala Babide, I don't Jesu Shide, Yazabiane, Tangaro, Shimya Dego, Nadi Balo, Jesu Sayin, Kamale, Trogam Saint Shide, Du. Lo Jesu Sam le sura. Puna ka siya thamari ya soma dhwari mami maliyo. Mapo masane tiyan chien. No? Shinrada. Tini tatana bangho yam labi tatana bangma yam chine shinebi. Mami maliyo mapo masane chuzan chien ma. Eka ma rada mati. Tali tesane kuyuta say tiyan chien laito. Nayat dhoyen ne. Rata mek rata buku yang a yang nak cipari, yang nak cipari. Ayo miasa miasi, cinta ribut nak kurang miasi ko, miasi de cinta ribut nak. Tiada bi rata yang ye cini belusi bandle, lule de. Miasa miasi rata di amat nama, cimuan de ne dua miasa miasi. Hari Rada mati di de alon de yang pioso, semua luar de tu bapnya swafnya, so semua luar de, apa luar de? Pioso semua luar de tu bapnya swafnya. Tapi ini tengah semua yang ne, na le tu bapa buat de bapnya swafnya. Takah tu go tonton siapa semua siapa, nyonya siapa malu abapnya swafnya. Soma luere dua jamuren, naya dongya dua ma, asin rada di, baca doa le, ya naji doa le. Siapa mari esna dami bima zaka nantau le. Penyati yang tangganya nama doma ye, soma mule go yote zane kayu de soye, kau nyu cianari, menyaula. Ayo, cita tari budanari. Adlo soye ne di rada mati lo. Jadi zaman ini yang mesuhi ini dengan lojeh madila, apa yang sahaja ada tiada ya. Tetapi yang ada ada rada yang lo tapi mewu, tiada bi ada lojeh mana apa yang sahaja. Tiada jenis tetapi jenis semua luade. Jadi zaman sura, pemain musim yang mewu mesti siapa apa yang sahaja. Kebelau mian mian, tuh beri belau mian mian le. Semua luar mesuhi ne biar biro, luji mana ya jem mana mian swafnya. Siapa masuk rambo ini beri tadi. Semua luar de tapi go luji ne, pelu tapi luji le. Kemana de? Mesti lalu nama kamu, lalu jual nama timu, lalu nama dobu. Semua luar sih, luar luar kuku ne jubi ne tapi mian go cimian nore. Yang demari tapi macam siapa? Lima hari tapi siapa? Mai dia tapi siapa? Ani tabo be rana mati lori. Biasa semua lede yang mewu, yang tahun pisi. Siapa biro yang lupa ni mian swafia, yang demari mian swafia. Ani rana si mian di semua lori yanganu. Lori mana be di time mewu? Cukup be dia biasa kete.
ချုပ်သားသမီးတွေကပြောဆိုဆုံးမရတာတိတ်ခက်မားနေတယ်လို့ပြောလိုက်ပဲလက်မခံဘူးအမှန်ပြောပြလိုက်ပဲစေတနာကိုတန်ဖို့မထားဘူးခတိသားသမီးမျိုးဘုန်းကြီးတို့ပြိတ္တာကြီးလိုခြင်းလားလိုခြင်းမှုတော့ကစီသားသမားတွေကလည်းပဲဒီလိုတပည့်မျိုးလိုခြင်းလားလိုခြင်းဘူးဘုန်းကြီးတို့လည်းပဲဒီတိုင်းပေါ့ကိုယ်တကာတကာမတွေပြောဆိုဆုံးမလွယ်တယ်ပြောစကားနားထောင်နေဆိုရင် ตบจ่าล่ะเว้ยอะบลาบยอๆตัวลุชิยะลุเนาะลุมาเปียวซุซ้อมมาลุเลยเมียเปียวสกาเล่นน้ำมาตองม้ามันติเลยไม่เปลี่ยนมุซุลุชิยะติโลตะบี้မျိုးจ่าတော့ลุชิยะล่ะลุชิยะมุซ้อมมาเลยสร้าติกูอโจลุน้าเลยอ่ะเปียวซุซ้อมมาลาเดตัวต้นเต็นญ่อจ้าไปเดตัวติเดตะเก้สีตนา တကယ်ကိုစည်ရင်မနဲ့ပြောဆိုဆုံးမနေတဲ့ဆိုတာဒီသူ့အကျိုးလားကိုအကျိုးလို့ဒါနာမတည်သည်သဘောပေါက်တယ်နားလေတယ်ခုဆရာသမားတွေဆုံးမနေတာမသိတော့ဘူးသိတော့တယ်မလုပ်သိမှုလုပ်သိတယ်လို့ပြောနေတာဒီငါကျိုးပဲငါကျင်းရင်ငါကျိုးရမှာပဲငါလိုက်နိုင်ရင်ငါကျိုးရှိမှာပဲကျေးဇူးရှိတဲ့ဆရာသမားတွေကိုကျေးဇူးဆက်တဲ့အနေနဲ့ငါသည်ပြောစကားဆိုစကားနားထောင်မယ်လိမ္မာမယ်ယဉ်ကျေးမယ်ပေါ့ เนาะအဲ့လိုဆိုလို့ရှိရင်ဘုန်းကြီးတို့ပြိဿာကြီးသာသမီးကလည်မိဘစကားနားထောင်မယ်မိဘကဆုံးမလို့ရှိရင်လိုက်နာမယ်ဆိုလို့ရှိရင်မိဘကျေးဇူးဆက်ရမရဘူးလားဟာတပည့်ကလည်းပဲဆရာသမားစကားနားထောင်မယ်ဆရာသမားပြောဆိုဆုံးမတဲ့စေတနာကိုတန်ဖိုးထားမယ်သဘောပေါက်မယ်ဆိုရင်ကျေးဇူးဆက်တာဒါဒီပါလို့မှန်မှန်သိရင်အမှန်ပြင်လိုက်တာမှန်မှန်သိရင်ဘာလုပ်လိုက်လဲ လူကြီးမှလည်းပဲလိုအပ်ပါတယ်လူငယ်မှလည်းလိုအပ်ပါတယ်လူတိုင်းလူတိုင်းမှလိုအပ်နေတယ်ဆိုတာဒီမှန်မှန်သိဖို့ရဲ့အမှန်ပြင်ဖို့ရဲ့တိအစင်မှာဘာလို့อ่ะမှန်မှန်သိရမယ်နေစင်မှာမှန်ပြင်ရမယ်ခုတရားလို့အားထုတ်တဲ့ဘုန်းကြီးတို့လည်းပဲတရားပြနေတာပဲကိုယ်တိုင်လည်းပဲတရားကျင့်နေတာပဲကိုဘာလိုအပ်တယ်လဲတရားကျင့်နေတဲ့ယောဂီတွေမှာဘာလိုတယ်လဲ เนาะถ้าจี้နေတယ်ဆိုတာဒီသူတို့ဘာမှားနေလဲလို့ကြည်ပေးရတာပဲအမှားကိုကြည်လိုက်တယ်ဟာဒီလိုလုပ်နေတာမှားတယ်ဒီလိုပြောတာမှားတယ်ဒီလိုနေထိုင်တာမှားတယ်လို့သိလာတဲ့အချိန်ခါမှာဆုံးမရတယ်ဟာဒီလိုကြင့်ဒီလိုအားထုတ်ဒီလိုနှလုံးသွင်းဒီလိုမကြင့်နဲ့ဒီလိုမနေနဲ့စသည်ဖြင့်ဒီလိုပြောဆိုဆုံးမတဲ့အတိုင်း လိုက်နာကြည့်ကြံလို့ရှိရင်ကိုယ်မှာမှားယွင်းစေတတ်တဲ့လောဘတွေတဖြည်းဖြည်းနဲ့မနေဘူးလားတောသတွေနေသွားလိမ့်မယ်မောဟတရားတွေလည်းနေပါသွားလိမ့်မယ်ယွင်းမှာစေတတ်တဲ့လောဘရဲ့ဒေါသရဲ့မောဟရဲ့အမှားဘက်ကိုတွန်းပို့နေတဲ့လောဘဒေါသမောဟတွေအမှန်ပြင်းကရှင်းလင်းသုတ်တင်မယ်ဆိုရင်တဖြည်းဖြည်းနဲ့မှန်လာလိမ့်မယ်အမှန်တရားလာလိမ့်မယ် အမတ်တရားဘက်ကိုနိစ္စလာလိမ့်မယ်တဲ့အမတ်တရားဖြစ်တဲ့သစ္စာတရားဘုန်းကြီးတို့ပြိဿလိုလားတောင်းတနှစ်သက်နေကြတာဒီဘတရားလေသစ္စာတရားအမတ်တရားပဲဟောဒီသစ္စာလေးပါးအမတ်တရားကိုတဲ့ပိုင်းခြားတင်တင်သိမြင်လို့ဘုရားရှင်ဖြစ်ကိုရောက်တာအမားတွေကိုသိမြင်ကအမှန်ပြင်နိုင်လို့ဘုရားဖြစ်ကိုရောက်တော်မူတာအဲမြတ်စွာဘုရားရဲ့တပည့်သားဘက ဘုရားဘာသာဝင်သူတော်စင်တွေမှာလည်းပဲကိုမကိုကိုကြည်မြင်ရမယ်ကိုပြစ်ကိုကိုစင်ကြင်ရမယ်ကိုမကောင်းရင်လည်းပဲမကောင်းမှန်သိရမယ်ကိုမကောင်းတာကိုတွေ့မြင်တဲ့အချိန်ကမှလည်းအမှန်ကိုပြင်ရမယ်ဒါလို့ဆိုလို့ရှိရင်တဖြည်းဖြည်းနဲ့လူကောင်းတယောက်မဖြစ်လာဘူးလားကဲလူတော်တယောက်လည်းပဲမဖြစ်ဘူးလားစင်းလုံးကျော်အမှားယွင်းနေကင်းပြီးတော့ လောဘတွေလည်းကင်းပြီဒေါသတွေလည်းကင်းပြီမောဟတွေလည်းကင်းပြီလောဘတွေလည်းပဲမရှိတော့ဘူးဒေါသလည်းမရှိတော့ဘူးမောဟလည်းမရှိတော့ဘူးအကုန်လုံးကိုရှင်းနိုင်ပယ်နိုင်ပြီဆိုရင်အရိယာသူတော်စင်အမှလုံးဝကင်းစင်သာသည်ပုထုဇဉ်လားအရိယာလားပုထုဇဉ်သည်အမှမကင်းဘူးအရိယာသည်အမှကင်းနေအဲ့တော့ ပုထုဇဉ်ကြီးပဲသူလည်းပုထုဇဉ်ကိုလည်းပုထုဇဉ်သူလည်းအမမကင်းကိုလည်းမမကင်းမာယွင်းရတော့မကင်းပါ
ဒီကမှာအမှားကိုတည်တဲ့သူနဲ့မတည်တဲ့သူအမှားမြင်တဲ့သူနဲ့မမြင်တဲ့သူအမှားပြင်တဲ့သူနဲ့မပြင်တဲ့သူတူသေးလားအမှားပြင်လိုက်ရင်တဲ့ပုထုဇဉ်ဖြစ်တဲ့ပုထုဇဉ်ရဲ့အမှားတွေကိုပြင်လိုက်ရင်အရိယာသူတော်ဇဉ်မဖြစ်ဘူးလားအဲ့တော့အမှားပြင်နိုင်မှသာလျှင်အမှန်ကိုရောက်နိုင်မယ်အမှန်ကိုရောက်မှသာလျှင်ကောင်းကျိုးချမ်းသာတွေရပါလိမ့်မယ်ဒါကိုသဘောပေါက်နော်အဲ့တော့အမှားကိုအမှားမှန်သိကပြင်ရမယ်မာနာကိုမာနာမှန်သိကလိုက်နာရမယ်ကျင့်သုံးရမယ်ဒါလိုသဘောပေါက်ပြီးတော့ဘုန်းကြီးတို့ပြိသတ်ရေစသရရမှာနားလေကကြင့်ကြံပွားများအထုံနိုင်ကြသဖြင့်ဒုက္ခခတ်သိငြိမ်းရအမှန်မြတ်နိဗ္ဗာန်ကိုလင်းမြန်စွာလွယ်ကူစွာနဲ့ပဲအလုံးမျက်မှောက်ပြုနိုင်ကြပါစေလို့ဆုတောင်းပြီးတော့ပဲဒီကနေ့ညတိရဂုဓမ္မသဘင်ရဲ့တတိယမြောက်ညာအဖြစ်စီရင်ကျင်းပတဲ့နောက်ဆုံးညာဖြစ်စီရင်ကျင်းပတဲ့ဓမ္မသဘင်ကိုဘုန်းကြီးတို့ဤကုန်းချုပ်ရအောင်အလုံးမြတ်တာတွေပို့သပြီးတော့ဤကုန်းချုပ်ကြရအောင်တိယဘောတုဣဒံသောပုံညာမင်္ဂလံပုံညာဘာကန်သူလက်ပန်တို့ဗမောတံတို့သတေဝကာနောမြမြတ်သာကြည်ပါရမီရင်ကျူးဇန္တိတုသူတော်စဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာများဝဝါကိုနာဂမသပြန်ဟောကြား၍ပွားများကျင့်ကြံဗာမန်ကျုကုံအထောက်ရသည့်ကုသိုလ်ပုံညမင်္ဂလာသည်ဘောရိယသစ္စာလင်းအင်ကံသစဉ်ကိုပြိုင်ရှင်းစုခုတို့ဘူးယင်တံဘောရိညာဤဣစီယောဥပနိတယမေယသဖြင့်မုံညရာကြောင့်ကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်သည်မသွေဖြစ်ပါစေတည်းဤရန်ပုံညဘာကင်းစဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂမသပြန်ဟောကြား၍ပွားများကျင့်ကြံဗာမန်ကျုကောအတုံးရသည်ကုသိုလ်ပုံညမင်္ဂလာဤဘုဘာကကိုလည်းသာဒီဝကကဗာမာနေသမြဝိနည်းများစွာတတ္တဝါနန္ဒမန္တမြတို့သည်ဒုလဘန်ဒူးရွှေလန်းကြည်မြဝါကွမ်းပုံစုတဲ့တကဲ့သို့ပြီးတင်ွယ်စိတ်မှာထုံးလျက်အိတ်သားယုံတွေ့တုလမောကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်သတည်းဒုလနာကိုစီကိုစီလုံးညီရွယ်ကြည်သာရှင်ပြောင်းအလုံးများသူရယူကြကုန်ပြီ၍ဗမောတန်ဒူးကိုစိတ်နှပြလွှဲစားပြည့်ပြည့်ငါကျွဲမဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါဗမောတန်ဒူးလူပြည့်ရမကနာပြည့်မှာဆက်သွယ်လျက်ထက်နယ်မြမချင်းလုံးဘောပြတဲ့တင်းကဘာတုံအောင်တတဟုံလျက်လျံမောက်ပြည့်လျင်ဝမ်းမြဝတ်သာဗတ္တနာအောင်စုကာကာပြုလျင်သာဓုတံအောင်နမိတ်ဖြစ်အောင်ဘိတ်သိသွန်လောင်းနိုင်ကြပါစေကုန်တည်း